အဲဒီနောက်မှာတော့လွိုက်ကုံမြို့မှာရှိတဲ့ဆက်ရကန်းရုံကိုသွားရောက်လည်လာခဲ့ပြီးခရီးအမှတ်တရပစ္စည်းတွေဖြစ်နေခရီးလုံးကြီးအင်ဂျင်နဲ့ပဝါရီကိုလည်းဝယ်ယူခဲ့ကြပါတယ်ကျမတို့ရဲ့နောက်ဆုံးလေးလာရေးခီးစဉ်ဖြစ်နေထီးဆဲကားရေတကုံကိုတော့ညနေ 3:00 ခန့်မှာရောက်ရှိခဲ့ကြပါတယ ထီးဆဲကားရေတကုံဟာရှမ်းပြည်နယ်တောင်ကြီးမြို့ဟိုပုံးမှစတင်စီးဆင်းလာပြီးတော့ရှေးရခိုင်ကတော့ရေတကုံဝင်းကျင်ဟာခြုံရယ်ပိတ်ပေါင်းတွေနဲ့ထူထပ်နေပြီးလူသူအယောက်ပေါင်းနေခဲ့ပါတယ်2000ခုနှစ်အရောက်မှာတော့ရှမ်းမြို့သားကြီးကိုဆိုင်ကြီးလုံကအများသူများအပန်းဖြေအနားယူနိုင်ရန်ရည်ရွယ်ချက်နဲ့ခြုံရယ်ပိတ်ပေါင်းတွေကိုခုတ်ထွင်ရှင်းလင်းပြီးရေတကုံကိုထောက်ထုတ်ပေးခဲ့ပါတယ်ကျမတို့ရဲ့ဖွဲ့ဟာရေတကုံရဲ့အလှပတွေကိုမြင်တွေ့လိုက်ရတော့တနေ့လုံးခရီးပန်းလာသမယာတွေဟာပြေပြောက်သွားသလိုခံစားရပါတယ်ရေတကုံရဲ့ပတ်ဝန်းကျင်ဟာတိတ်ဆိတ်နေတတ်နေပြီးအလွန်ပဲအေးချမ်းတာယာလာပါတယ်တဘာဝအခြေခံနဲ့ခီးသွားလုပ်ငန်းကိုအကောင့်ထည့်ဖို့ဆောင်ရွက်တဲ့နေရာလေးဖြစ်တယ်လို့လည်းထင်မြင်ယူဆမိပါတယ်ရှင်အဲဒီနောက်မှာတော့ကျမတို့ရဲ့အဖွဲ့ဟာကယားပြည်နယ်ကိုနှုတ်ဆက်ရင်းရှမ်းပြည်နယ်အောင်ပွဲမြို့ကိုထွက်ခွာလာခဲ့ကြပါတယ်အဲ့ဒီညမှာတော့ကျမတို့ရဲ့အဖွဲ့ဟာရှမ်းပြည်နယ်အောင်ဝဲမြို့နယ်မှာရှိတဲ့မြက်မနောဟိုတယ်မှာအိပ်စက်အနားယူခဲ့ကြပါတယ်နောက်တနေ့မနက်မှာတော့အောင်ပန်းမြို့မှရန်ကုန်ကိုဆက်လက်ထွက်ခွာလာခဲ့ပြီးကျမတို့ရဲ့ကြားပြည်နယ်လေးလာရေးခီးစဉ်ကို
အောင်မြင်စွာနဲ့အဆုံးသတ်လိုက်ကြပါရစေ။ခီးစဉ်လေးပြီးဆုံးသွားပြီမယ်လေ။ကျမတို့လိလာရေးခီးစဉ်မှာပါဝင်ခဲ့တဲ့အဖွဲ့ဝင်အားလုံးရဲ့စိတ်ထဲမှာတော့ဒီကရားခီးစဉ်လေးဟာဘယ်တော့မှမပြောင်းလို့မရနိုင်တဲ့ခီးစဉ်လေးအဖြစ်အမှတ်တရကျန်ရှိနေမှာအသေးစားပဲပေါ့ရှင်။